ကျွန်တော်တို့မြန်မာလူမျိုးတွေကြားမှာကလေးလေးတွေမွေးလာလို့ရှိရင်ဝါလိုက်တာတို့လေးလိုက်တာတို့မပြောရဘူးဆိုတဲ့ရှေ့ထုံတဲ့အစဉ်လာတစ်ခုရှိအောင်အားလုံးသတိထားမိကြမှာပါ။ဘာလို့အဲ့လိုမျိုးစကားကိုမပြောဘဲနဲ့ရှောင်ကျဉ်ကြတာလဲဆိုတဲ့နောက်ွယ်ကတကယ်ကိုထိတ်လန့်စရာကောင်းပြီးတော့အံ့ဩဖို့ကောင်းတဲ့တမိုင်းဝင်ပုံပြင်လေးတစ်ပုတ်အကြောင်းကျွန်တော်ဒီနေ့ပြောပြသွားမှာဖြစ်ပါတယ်။အဲ့ဒါကတော့လွန်ခဲ့တဲ့နှစ်ပေါင်း2000ခန့်ကသူဝနာဘူမီတိုင်းပြည်ကြီးရဲ့ဒီတထုံမြို့အနီးအနားပတ်ဝန်းကျင်မှာထူးထူးဆန်းဆန်းကပ်ပြီးတခုဖြစ်ပွားခဲ့တယ်ဗျ။အဲ့ဒီချိန်ကကလေးတယောက်မွေးတိုင်းကိုပင်လယ်ထဲကဘလူးမတကောင်ကတက်လာပြီးတော့ကလေးတို့စားတောက်လေးရှိရဲ့ဗျ။ဒါကြောင့်မလို့တိုင်းပြည်လုံးကတော်တော်လေးကိုမှအကြက်ရိုက်ခဲ့ကြတယ်။အဲ့ဒီချိန်မှာသောနာနဲ့ဥတ္တရလို့ခေါ်တဲ့ယဟန္တာမထေရနှစ်ပါးကမြို့တော်ကိုကြွလာခဲ့တယ်။အဲ့ဒီယဟန္တာနှစ်ပါးကသူဝနာဘူမီကိုဗုဒ္ဓဘာသာစတင်ယူဆောင်ပေးခဲ့ကြသူတွေလည်းဖြစ်တယ်။ဒီယဟန္တာအရှင်တွေရောက်လာပြီးတော့တိတ်မကြမီအချိန်မှာပဲသူဝနာဘူမီဘယင်ကြီးရဲ့မိဖုရားဟာတားတော်လေးတစ်ပါးကိုဖွားမြင်ခဲ့တယ်ဗျ။ဒါကြောင့်မလို့မိဖုရားကြီးကလည်းတားတော်လေးကိုစိတ်ပူပြီးတော့ယဟန္တာနှစ်ပါးကိုအကူအညီတောင်းခဲ့ကြတယ်။အဲ့ဒါနဲ့ယဟန္တာမထေရနှစ်ပါးကလည်းသူတို့ရဲ့တကိုးတွေရဲ့ပြီးတော့နတ်တွေဝါတွေအကူအညီကိုယူပြီးတော့မှလူတစ်ပိုင်းချင်းတစ်ပိုင်းဖြစ်တဲ့မနုဿတိဟာအကောင်မုံ3000ဖန်ဆင်းပေးခဲ့တယ်။အဲ့ဒါနဲ့ပဲဘလူးမတွေကမင်းသားရောစားဖို့အတွက်တိုင်းပြည်ကိုသူတို့ကလာခဲ့ကြတယ်ဗျ။လာခဲ့ကြတဲ့အခါမှာသူတို့မတိလိုက်ရတာတစ်ခုကကြတော့သူတို့ထပ်အဆပေါင်းများစွာကြီးတယ်ဒီသက်တော်ဝါတွေကိုဖန်ဆင်းထားတယ်ဆိုတာကိုသူတို့ကမတိလိုက်ကြဘူး။အဲ့ဒါနဲ့သူတို့ကတိုင်းပြည်တွေကိုဝင်လာပြီးတော့ကလေးတွေကိုစားဖို့လုပ်တဲ့အချိန်မှာဒီမနုဿတိဟဆိုတဲ့တတဝါကြီးတွေကိုမြင်လိုက်တဲ့အချိန်မှာသူတို့ကအလုံးဝကြောက်ရွံ့ပြီးတော့ထွက်ပြေးသွားကြတယ်ဗျ။အဲ့ဒီအချိန်ကနေစပြီးတော့လေဘလူးတွေရဲ့အန်ဒီရဲ့ကလည်းကင်းရှင်းသွားတယ်ပေါ့နော်။အဲ့ဒီနေ့ကနေစပြီးတော့ကလေးတွေကိုမွေးတဲ့အချိန်မှာဝါလိုက်တာလေးလိုက်တာဆိုတဲ့စကားကိုမပြောကြဖို့အတွက်ရှောင်ကျဉ်လာကြတယ်။ဘာလို့လဲဆိုလို့ရှိရင်ဒီစကားတွေကိုကြားလို့ရှိရင်ဘလူးမတွေကနောက်တစ်ခေါက်ထပ်လာပြီးတော့နောက်ဆက်ကြမှာစိုးရိမ်လို့ဖြစ်တယ်။အဲ့ဒါကြောင့်မို့လို့တခါတရံတချို့ဒေတာတွေမှာဆိုလို့ရှိရင်ကလေးတွေရဲ့လက်ပင်မှာမနုဿတိဟာရုပ်ထုတွေဆွဲပေးထားတာကိုလည်းမြင်တွေ့ရတယ်ဗျ။ကဲအခုမိတ်ဆွေတို့ရဲ့မိသားစုတွေထဲမှာအခုလိုမျိုးကလေးတွေကိုဝါတယ်လေးတယ်မပြောရဘူးဆိုတော့အယူအဆလေးတွေကရှိကြသေးလားဗျအဆုံးထိနားထောင်ပေးခဲ့တဲ့အားလုံးကျေးဇူးတင်ပါတယ်